Alo mình là quá cho nó đó thì nè PowerPoint lesson người thằng này sẽ cho thêm một nó making slide ở trong ngõ tem bây giờ mà phải bỏ này making slide making slide cái mà lúc nữa rồi cho nó rồi thì nè mà thìအခုဆိုရင်တော့ဒီ section ကိုကျွန်တော်တို့ကနာမည်ပေးချင်တဲ့ဆိုရင်ဒီ section နေရာမှာ right click ထောင်း rename section making slide ဆိုပြီးတော့နာမည်ပေးပါမယ်KING making SLI slides making slide ဆိုပြီးတော့နာမည်ပေးလိုက်ပါတယ်ပြီးရင် rename လုပ်ပါတယ်ဒါ making slide ဆိုတော့အဲ့နေရာမှာ slide တစ်ခုယူမယ်ဆိုရင်တော့ဒီမှာ new slide ဆိုပြီးတော့နှိပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင် slide တစ်ခုရတော့ပါပြီနောက်ထပ်ဒီနေရာမှာလေး right click ထောက်ပြီးတော့လေ new slide ယူလို့ရပါတယ် new slide ယူလို့ရပါတယ်ဒီအပေါ်မှာခေါင်းစည်းလေးတွေကြတော့မြန်မာ bound problem solving အဲ့ဒါလေးတွေကြတော့ section လို့ခေါ်ပါတယ် section လို့ခေါ်ပါတယ် remove all section collapse all expand all ဆိုပြီးတော့လေးရှိပါတယ် S section ဒီနေရာမှာ section တစ်ခုထည့်မယ်ပေါ့နော် number 4 slide ထဲမှာ section တစ်ခုထည့်မယ်ဆိုရင် S section ဆိုတာလုပ်ပေးရတာဖြစ်ပါတယ်နောက်ပြီးတော့ number 5မှာလည်း section တစ်ခုထည့်ချင်တယ်ဆိုရင်တော့ S section ကိုနှိပ်ပေးရမှာဖြစ်ပါတယ်အခုဒီနေရာမှာတော့ section လေးတွေကိုနာမည်ပေးထားတယ် font dialog box section နောက်ပြီးတော့ making slide section untitled section untitled section ဆိုပြီးတော့ဒီမှာနာမည်မပေးရသေးတဲ့ section လေးတွေလည်းရှိတာပေါ့နော် making slide ဆိုတဲ့ section ကိုကျွန်တော်တို့ရဲ့ခေါင်းစည်း section နာမည်ပေးထားတယ်အဲ့မှာကျွန်တော်တို့ကနမူနာအနေနဲ့ပေါ့နော်ဒီမှာ MITDC ရန်ကုန်ဆိုတဲ့ကွန်ပျူတာသင်ထဲမှာပါတယ်သင်လို့ရလဲကျွန်တော်တို့ကြည့်အောင်ကွန်ပျူတာ basic C1 PU ဒီကကွန်ပျူတာ BASIC basic computer basic class ပေါ့နော် CLS class ဒုတိယတစ်ခုကြတော့ computer basic class ပြီးရင် design class DSIGN design CLA graphic design class ပေါ့နော် graphic design GRA PHNC graphic design classအဲ့လိုမျိုးလေးပြောလို့ရတယ် computer basic course လို့လည်းပြောလို့ရပါတယ် COU RSC course graphic design course COU RSC course နောက်ပြီးတော့ video editing course VIDO video EDING video editing course COU RSC course video editing course and ဒါတော့နောက်ပြီးတော့English speaking class English speaking ENGLIS English speaking SPEAKING English speaking time time SPEAKING time speaking CLAS class English speaking class CLAS class time speaking class computer basic course graphic design course video editing course နောက်တစ်ခုက motion graphic design course MODION motion graphic GRA PHNC graphic motion graphic design DSIGN design COURSC course motion design course English speaking class time class ဆိုပြီးတော့ရှိတယ်အဲ့ဒါလေးတွေကိုကျွန်တော်တို့က1 2 3ဆိုပြီးတော့ခေါင်းစဉ်တက်မယ်ပြီးတော့ share လိုက်မယ် share ပြီးတော့ color လေးတစ်ခုခုချိန်မယ် color ချိန်မယ်နောက်ထပ်1 2 3 4 5 6ပေါ့နော်ဒါကတော့ course တွေပေါ့နော်အဲ့ဒီတစ်ခုချင်းစီကိုကျွန်တော်တို့ course တစ်ခုချင်းစီကိုလည်းပါတယ်လုပ်လို့ရလဲအဲ့လိုမျိုးဒါ computer basic course မှာပါတယ်ပါမလဲเนาะဒါဆိုရင် section ကို right click ထောက် rename section နာမည်ပေးမယ်computer basic course
COMPUTR computer BASIC basic COURSC course computer basic course rename လုပ်ပါမယ်ဒါဆိုရင် computer basic course မှာပါလဲဆိုတော့ COMPUTR computer BASIC basic COURSC course computer basic course မှာကြတော့ introduction INTRO DUC TIO introduction to Windows Windows system S1 STM system introduction to Windows system ENG Alliance English Myanmar Myanmar typing T1P IE English Myanmar typing ပြီးတော့နောက်ထပ် computer basic course ထဲမှာcomputer basic course ထဲမှာကြတော့နောက်ထပ်ပါမလဲဆိုရင် Microsoft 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 Word Excel Excel POWER Power POINT PowerPoint PADO Adobe Page MAKR Maker 7.0 ပါမယ် Adobe Page Maker PowerPoint PRINTING Printing SCANNIE Scan Home Computer Joining PHO and phone COMPUTR computer JOINIE joining MP4 MP3 making MP4 MP3 making MP4 MP3 ပြန်သူကို site သေးပါမယ်ဒါဆိုရင်ဒါ computer basic course မှာဒါလေးကိုအလားဆင်မယ်ဒါနမူနာတစ်ခုရေးပြတာဖြစ်ပါတယ်သူ့ကိုအလားဆင်မယ်ဆိုတော့ center အစိမ်းရောင်လေးနဲ့ဖြစ်ဖြစ်အနီရောင်လေးနဲ့ဖြစ်ဖြစ်ရွေးမယ် center ထားမယ် board တင်မယ် underline ထားမယ်ဒါဆိုရင် computer basic ကဒါတွေကတော့ကျွန်တော်တို့နံပါတ်နဲ့ထားမယ်ဆိုတော့နံပါတ်ကိုနှိပ်လိုက်နော်ဒါဆိုရင်တော့ making slide ရယ်နောက်ပြီးတော့ right click ထောက်ပြီးတော့လဲ rename section ရယ် remove section ဒီ section မကြိုက်ဘူးဆိုတော့ remove section and slide တခါတည်းဒီ section ရော all section ပေါ့နော် remove all section အကုန်လုံးဖြောက်ချင်တယ်ဆိုတော့ remove all section move section up ဆိုတာအပေါ်တက်လို့လေးရတယ်နော် move section collapse all expand all collapse all expand all အများကြီးဒီမှာလုပ်လို့ရတဲ့ဟာရှိပါတယ်နောက် slide ပေါ်မှာမဟုတ်ဘဲနဲ့ right click ထောက်ဘေးမှာဆိုရင်တော့ new slide ထပ်ထည့်လို့ရပါတယ် slide 5 sit နောက်တစ်ခု sit တစ်ခုရတော့ပါနော်နောက်ဆိုရင်1 slide 1 slide 2 slide 3 slide 4ဒါတွေကတော့ရိုးရိုး slide တွေလုပ်ပြီးတော့ကျွန်တော်တို့စာရိုက်တာဖြစ်ပါတယ်နော်သူဒီထက်မှလည်းသူကဘာတွေလုပ်လို့ရသေးလဲဆိုတော့ဒီ slide ထဲမှာ right အဓိကတော့ဒီ slide တွေကိုမကြိုက်ဘူးဆိုတော့ reset ရှာပေးရတာပေါ့နော်ဒီ slide မကြိုက်ဘူးဆိုတော့ reset layout ထဲမှာလည်းပုံစံမျိုးတွေအများကြီးရှိတယ်နောက်ထပ် slide တစ်ခုယူမယ်ဆိုရင်ဒီနေရာလေးကိုဒီမှာ blank slide တစ်ခုယူလို့ရပြီးတော့ layout ထဲမှာလည်း blank slide တစ်ခုယူလို့ရပါတယ်အဲ့ဒါဆိုရင် select section နောက်ထပ် layout blank ယူပါတယ် blank ကိုတော့တာအဲ့တော့နော် layout blank နော် layout နောက်ပြီးတော့ဒီနေရာမှာnew slide ထဲမှာ blank ကိုယူလိုက်လို့ရှိရင်ဘက်ခွန်အဲ့လို slide တွေရလာမယ်အဲ့ slide မှာနေပြီးတော့ section ထည့်ချင်တယ်ဆိုရင် add section ဒီ slide နံပါတ်5မှာလည်း section ထည့်ချင်တယ်ဆိုရင် add section အခုဆိုရင် section မရှိသေးဘူးเนาะ right click ထောက် add section ဆိုပါတော့ right click ထောက်
right click ထောက် add section နှိပ်ပါတယ် right click ထောက် add section ဒါ entitled section entitled section entitled section ဆိုsection တွေကို title မပေးရသေးတော့ entitled section လို့ခေါ်ပါတယ်နောက်တစ်ခုကကျွန်တော်တို့ကဒီ slide တစ်ခုကိုမကြိုက်တော့ဘူးပြန်ဖြတ်မယ်ဆိုရင် right click ထောက်ပြီးတော့ delete slide နှိပ်ပါတယ်ဒီ slide တစ်ခုကိုမကြိုက်တော့ဘူးဆိုရင်ဒီ section ကိုလည်းမယူတော့ဘူးဆိုရင်တော့ right click နှိပ်remove section ဆိုပြီးတော့ရပါတယ်ဒီ number 6 slide ကိုမကြိုက်ဘူး right click နှိပ် delete slide နှိပ်ပါတယ်ဒီ section မလို့တော့ right click နှိပ် remove section ဆိုပြီးတော့လုပ်လို့ရပါတယ်ဒါ number 5 ထိထားမှာပေါ့နော်ဒါဆိုရင် slide တွေထပ်ထည့်လို့ရတယ်လို့ဖြတ်လို့ရတာပေါ့နော်ကဲဖြတ်ချင်တယ်ဆိုရင်တော့ right click နှိပ်ပြီးတော့ delete slide ကိုနှိပ်ပေးရမှာဖြစ်ပါတယ်နောက်ထပ် duplicate slide ဆိုတာရှိပါတယ် duplicate လုပ်တာပါ number 5 number 6ကို duplicate လုပ်ပါမယ် right click နှိပ်duplicate slide အသစ်တစ်ခုထပ်ပါမယ် new slide နောက်ထပ်အသစ်တစ်ခုထပ်ထည့်ပါမယ် new slide ဒါဆိုရင် right click နှိပ်ပြီးတော့ဒီနေရာမှာ new slide ဆိုတာ slide အသစ်တစ်ခုယူတယ် duplicate slide ဆိုတာတော့လက်ရှိ slide ကိုပဲ duplicate ထည့်ပေါ်တာဖြစ်ပါတယ် delete slide ဆိုတာတော့ဖြတ်တာဖြစ်ပါတယ် right click နှိပ် delete slide section လေးတွေထည့်ချင်ပါတယ် number 6မှာ right click နှိပ် add section ဒီနံပါတ်9မှာ right click နှိပ် add section အဲ့မျိုး section လေးတွေထည့်လို့ရပါတယ်နာမည်တွေပေးလို့ရပါတယ် right click နှိပ်rename section 5เนาะright click နှိပ် rename section 10ပေါ့เนาะပြီးရင် right click နှိပ် rename section 7အဲ့လိုမျိုးလဲ section လေးတွေကိုလည်းသူကဘာလုပ်လို့ရလဲဆိုတော့ section လေးတွေနာမည်ပေးလို့ရတယ် section လေးတွေကိုမလို့ချင်တော့ဆိုရင်ဖြုတ်မယ်ဆိုရင်လည်းဖြုတ်လို့ရပါတယ် right click နှိပ် remove section ကဲဒါဆိုရင်နောက်ထပ်ဘာတွေလုပ်လို့ရလဲဆိုတော့ copy လေးပို့လို့ရပါတယ် copy page နောက်ထပ် slide တစ်ခု page နောက်ထပ် slide တစ်ခု page နောက်ထပ် slide တစ်ခု page လို့ဒီလောက် page တွေရှာလို့ရပါတယ် slide တွေမထည့်ဘဲနဲ့လက်ရှိနေတဲ့ slide ကိုပဲထည့်ပေါ်လို့ရပါတယ်ကဲဒါဆိုရင်တော့ကျွန်တော်တို့ကဲဒါဆိုရင်ကျွန်တော်တို့ section လေးတွေလေဒီမှာလုပ်ပြီးသွားပြီပေါ့နော်နောက်ထပ်ဒီ slide နဲ့ပတ်သက်ပြီးတော့ slide အသေးယူတာတော့ဒီလောက်ပါပဲเนาะနောက်ထပ်သင်ခန်းစာတွေမှာကြာတော့ဆက်ပြီးတော့လေ့လာကြည့်ပေါ့နော်slide တွေမှာစာရိုက်တာလည်းပုံမှန်တခြား software တွေကိုရိုက်တဲ့ပုံစံမျိုးနဲ့ပဲစာရိုက်လို့ရပါတယ်ကဲဒါဆိုရင်တော့ slide အကြောင်းကိုတော်တော်လေးနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လေးတွေမှာလေ့လာကြည့်ပါနော်